ျွန်တော်တို့ရဲ့ channel ကိုကြည့်ချူအပ်နေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာမင်္ဂလာပါမြန်မာနိုင်ငံသူနိုင်ငံသားတွေအားလုံးပဲအေးချမ်းပျော်ရွှင်ကြပါစေကျွန်တော်တို့မြန်မာနိုင်ငံထဲမှာကျွန်တော်ရဲ့ညီရွယ်တွေကျွန်တော်ရဲ့ညီမရွယ်လေးတွေကျွန်တော်ရဲ့တူရွယ်လေးတွေတည်ဆုံသွားတာတွေနဲ့ပတ်သက်ပြီးတော့ကျွန်တော်စကားနည်းနည်းလေးပြောပြခြင်းပါတယ်အဲ့ဒီစကားလေးကိုပြောပြတဲ့အခါမှာကျွန်တော်ရဲ့အကိုအမတွေကိုရွယ်တာထက်အဲ့ဒီ PDL လေးတွေကိုကျွန်တော်ပြောပြခြင်းနဲ့ PDL လေးတွေရဲ့အမေတွေညီမတွေအမတွေအကိုတွေကိုကျွန်တော်ပြောပြခြင်းနဲ့ဗျာအဲ့တော့နည်းနည်းပါးပါးကျွန်တော်ဆဲကျင်တဲ့လူတွေသူတို့ဆိုမျက်နှာကိုမမြင်ရဘူးလို့လာလာပြီးတော့ comment ဝယ်ပေးပဲလူတွေကိုကျွန်တော်အခုစကား live ဆပါပဲကျွန်တော်ပြောပြပါမယ်သူတို့ဆိုမျက်နှာကိုမင်းသားပုံနဲ့လည်းမြင်ရမယ်လူချမ်းပုံနဲ့လည်းမြင်ရမယ်သူတို့ဆိုဆိုတဲ့နာမည်နဲ့တခြားခြားသောနေရာတွေမှာရှာကြည့်လဲတွေ့ရလိမ့်မယ်လို့ကြိုတင်ပြီးပြောပြပေးပါမယ်ပြောပြပေးမယ်တကယ်ချင်းနေအားလုံးပဲပေးချမ်းပျော်ရွှင်ကြပါစေဖေဖော်ဝါရီ16ရက်နေ့ဗျာစိတ်ထဲတော့မကောင်းဘူးအာနာထိပ်ပြီးတဲ့နောက်တစ်နှစ်တင်းတင်းပြည့်ပြီးတဲ့နေ့တွေမှာပဲဒီလိုမျိုးတွေဖြစ်လာခဲ့ပြီလွန်ခဲ့တဲ့2020နဲ့တစ်ခုနှစ်လေးလပိုင်း၅လပိုင်း6လပိုင်း9လပိုင်း10လပိုင်းတွေမှာကျွန်တော်ပြောခဲ့ဘူးတဲ့အဲ့ဒီ9လပိုင်း6လပိုင်းတွေမှာကျွန်တော်ထပ်ပြီးတော့ပြောပြတယ်9လပိုင်းမှာလည်းထပ်ပြီးပြောတယ်10လပိုင်းမှာလည်းကျွန်တော်ပြောခဲ့တယ်ကျွန်တော်တို့ရဲ့ညီရွယ်တွေတူရွယ်တွေတူမရွယ်လေးတွေသတိရှိကြပါကျွန်တော်တို့မြန်မာနိုင်ငံထဲမှာနေတဲ့ကျွန်တော်ရဲ့ညီလေးညီမတွေဦးလေးတွေဒေါ်လေးတွေကိုလည်းကျွန်တော်ပြောပြတယ်ညီညီမဆိုတာက PDL လေးတွေရဲ့မိဘတွေကိုပြောပြတာပါကျွန်တော်ရဲ့တူရွယ်တွေတင်နေရတော့ကျွန်တော်အဆင်မကောင်းဖြစ်လို့မင်းတို့လေးတွေကိုမင်းတို့ကလေးတွေကိုတည်ခြင်းစုံနဲ့တည်ဖို့အတွက်ကိုမတာဝိစုံတွေကိုလှူဖို့အတွက်ကိုအမေရိကန်နိုင်ငံကယ်လီဖိုးနီးယားပြည်နယ်မှာရှိနေတဲ့အဖွဲ့အစည်းတွေအမေရိကန်နိုင်ငံမှာရှိနေတဲ့ပြည်နယ်ပေါင်းစုံကအဖွဲ့အစည်းတွေကအလှူတွေအများကြီးခံပေးနေကြပြီအဲ့ဒီအလှူခံပေးရတဲ့ပတ်စံတွေနဲ့အတူတူပတ်စံတွေကိုရတဲ့ပုံစံမျိုးတိုင်းပဲစင်ကာပူနိုင်ငံကိုလွှဲတယ်တခြားနိုင်ငံတွေကိုလွှဲတယ်လွှဲတဲ့အခါမှာမလေးရှားနိုင်ငံလွှဲတယ်စင်ကာပူလွှဲတယ်လွှဲတဲ့အခါမှာထိုင်းနိုင်ငံကိုလှမ်းလွှဲတယ်ထိုင်းနိုင်ငံမှာဝစ်စုံတွေချုပ်နေကြပြီ PDF ဝစ်စုံတွေအဲ့ဒီ PDF ဝစ်စုံတွေဟာမတာဝစ်စုံတွေဖြစ်နေတယ်မတာဝစ်စုံလို့ဘာဖြစ်လို့ပြောတာလဲဆိုတော့မင်းတို့ကိုမင်းတို့ဂုံယူပြီးပြောတာဘလောက်ပဲဂုံယူယူမင်းတို့တွေကိုအဲ့ဒီဝစ်စုံလေးတွေကိုလှူမယ်လို့ပြောတဲ့နေ့မှာပဲလှူမယ်လို့လုပ်နေတဲ့အချိန်မှာပဲ PDF ဆိုတာမျိုးတွေကိုပောက်ဖွားပေးခဲ့တဲ့ဆိုင်ရေးဆရာတွေဒေါက်တာဆိုတဲ့လူတွေ NLD ထဲမှာရှိနေတဲ့ NLD ရဲ့အမှုဆောင်လူတွေဟာနိုင်ငံသားကိုတယောက်ပြီးတယောက်ထွက်ပြေးနေကြပြီမြန်မာနိုင်ငံထဲမှာ NLD ကိုထောက်ခံခဲ့တဲ့လူတွေ NLD ကိုငါတို့ထောက်ခံတာမဟုတ်ဘူးအမေစုတွက်လည်းလုပ်နေတာမဟုတ်နိုင်ငံကြီးကောင်းစားအောင်လုပ်နေတာလို့ကိုယ့်ကိုယ်ကိုပြောရဲလာအောင်လို့ဒီစကားလုံးတွေကိုလည်းNLD တဲကတစ္ဆပောက်တွေအားပဲမင်းတို့လေးတွေကိုတင်ပေးလိုက်တာဖြစ်တယ်။ငါတို့တွေကဘသူတွက်မှမဟုတ်ဘူးနိုင်ငံကောင်းသားဖို့လုပ်နေတာအမေစုတွက်လည်းမဟုတ်ဘူးဟိုပါတီတွက်လည်းမဟုတ်ဒီပါတီလည်းမဟုတ်မြန်မာနိုင်ငံကြီးအတွက်ကိုအနာဂတ်လူငယ်တွေအတွက်အနာဂတ်မြန်မာနိုင်ငံကြီးဖွံ့ဖြိုးဖို့အတွက်ဖွံ့ဖြိုးဖို့အတွက်ငါတို့လုပ်နေတာပါလို့ဇကလုံးလေးတွေကိုမင်းတို့ချီဖို့မင်းတို့ရဲ့အုံနောက်လေးကိုမင်းတို့ဗဇက်ထဲကနေထွက်လာအောင်လို့တင်ပေးခဲ့တာဖြစ်တယ်ဆိုတာကို PDF လေးတွေနားလည်ထားကြကျွန်တော်လွန်ခဲ့တဲ့နှစ်2021ခုနှစ်ကပြောခဲ့တယ်။အဲ့ဒီလိုမျိုးပြောသလိုမျိုးပဲမင်းတို့တွေကိုမတာဝတ်စုံတွေလှူနေကြပြီအဲ့ဒါ PDF တွေရဲ့အတွက်အင်ဂျင်လေးတွေပေးလိုက်ပြီးတနက်လေး3လက်လောက်ရလို့ချင်းလက်ထဲမှာပွေထားပြီးတော့အော်မမဘဒူလှူလိုက်တဲ့ဟာကျွန်တော်တို့ရဲ့ AMG အစိုးရကြီးလှူလိုက်တဲ့ပတ်စံတွေကိုကျွန်တော်တို့လက်ဟာတတ်မသုံးပါဘူးကျွန်တော်တို့တော်လန်ရေးကြီးထဲမှာကျွန်တော်တို့ပါဝင်ပြီးတော့တိုက်ခိုက်ပြီးတော့ချိန်ပေါင်းပြီးတော့အကျိုးရှိတဲ့နေရာမှာကျွန်တော်တို့သုံးပါမယ်လို့ကျွေးကြော်ခဲ့တဲ့ကျွန်တော်ရဲ့ညီငယ်ရွယ်တွေအခုတက်ရှိထင်ရှားရှိနေသေးသလားလို့ကျွန်တော်မြင်ကျင်တယ်ဗျာတွေ့လဲတွေ့ကျင်တယ်ဒါကြောင့်ကျွန်တော်က PDF တွေနဲ့စကားမပြောဘဲနဲ့နေတာမဟုတ်ဘူး PDF လေးတွေကိုသေမာစိုးလို့ line ပေါ်မှာ PDF တွေတင်နှန်းသွားတက်ခဲ့တယ် PDF တင်နှန်းဆင်းပွဲမှာတင်နှန်းဆင်းလာတဲ့ချိန်ထိဆင်းလာတဲ့အချိန်ထိကိုပြစ်ခဲ့တဲ့ကြည်စံဟာကြည်စံလေး3000ပဲပြစ်ရတယ်ကြည်စံ3000တည်းနဲ့တင်နှန်းတစ်ခါဆင်းတဲ့လူတွေအယောက်90လောက်ရှိတဲ့အဖွဲ့ကိုလူ15ယောက်နဲ့သွားတိုက်တယ်3ယောက်မှာတနက်တက်လက်ပဲရှိတယ်ဆိုတော့15လောက်နဲ့သွားတိုက်တယ်အယောက်20လောက်နဲ့သွားတိုက်တယ်ဆိုတော့လက်နက်လေး5လက်6လက်နဲ့အယောက်90လောက်ရှိတဲ့နေရာကိုသွားတိုက်ခိုင်းတဲ့လူတွေ PDF တွေကိုခေါင်းဆောင်တဲ့လူတွေအဲ့ဒီလူတွေရဲ့စည်ရေးဗျူဟာနဲ့ဒီနိုင်ငံကြီးကိုဒီနိုင်ငံကိုအုပ်ချုပ်နေတဲ့ဒီနိုင်ငံကိုကာကွယ်နေတဲ့မြန်မာတပ်မတော်ကိုသွားတိုက်ခိုက်လို့ရမလားလူ15ယောက်မှာတနက်5လက်ပဲရှိတယ်အဲ့ဒီတနက်9လက်နဲ့အယောက်90လောက်ကိုသွားတိုက်လို့နိုင်မလားလို့ကျွန်တော် PDF တွေကိုကျွန်တော်မေးဘူးတယ်မင်းတို့တွေကိုဘယ်သူတွေကဗျူဟာမှုလုပ်နေတာတော့မင်းတို့တွေကိုနောက်ပြီးထိတ်ကွက်နေတဲ့ကျွန်တော်တို့ AMG ရဲ့
แล้วเนี่ยมูเอามาชี้ดีบาร์เลยเปล่าเลยลูดีเอริเอยูจีกูลูกค้าเป็นเนี่ยพ่อจีก้าลูดีก้าเลยคุณรอรอเสียนายงานเด็กก้ามาตัวเชนเจสมานี่เข้าในจ้าบีสระกูงานยีรุติจ้าละเนี่ยมาลีรุติจ้าละมาพี่นายมาบุกว่าตัวสาวสุดเลยก็พ่อมาในเด็กก้าลูกไม่ได้เที่ยงเอาเทเลยไหมพ่อมาในเด็กก้ามาไม่รู้กูตัวเอ็กเวนี่ละมาเหรอกูคุณรอรอเสียเอเนรีสระมีก้าเนี่ยมานายงานยีกูไม่รู้ก้าวซาลาบูจ้ากู ลูกตัวเรามาเวทนาไม่好不ตัวไทยนี่เรื่องเชื่อมาตัวลูกสาวนี่เรื่องลูกยาดีกูจริงๆอ่ะพี่ตียังไหมไปเรื่องลูกสาวนี่เรื่องส่วนยี่เนี่ยมานั่งงานมาตัวเตะตัวบุบเนี่ยมานั่งงานในใจนั่นเรื่องสิ่งเหล่านี้เนี่ยพูดดากูเอเนอร์ดีก็ลูกสาวแกดำไม่好不 ไอ้ลูกตุ้มยาดีสีดำดากูมาเจนนั่นเดียสีโยงงงมาลูเจนเนอเนอรี่พ่อยาเนี่ยมาในงานมาแต่งตาดีเนี่ยมาในงานมาพ่อยจีจีนี่กูมองเห็นมากูตัวเอ็กเวอร์ปีเดียลูกยากูลูกเขยรับไปพี่เด็กไอ้กูเล็บปีเดียลูกเดียวจีเลยปีเดียที่มาปองตอนเด็กเจนเรชั่นสีลูกคอเลยเจ้าหน้าตั้มกาเลยมาปองบาร์เลยสุดเลยลุงเอริกูเจ้าหน้าเอริกูเปลี่ยนมิตรใจใครพูดดากูเต็มไปเกล้าไม่รู้เลยอ่ะที่สาสูนี่ละพี่นี่เลยปีเดียดีอะไรกูเล็บตีจ้าปีเดียดีเ
包点米出来比俄罗斯人嘞，所以啊，这里个，所以啊，台湾这里个拉胖嘛，哎，那过来叫你啊，哎，这皮爹的对啦，我蒙古人这包皮嘞，这是包点的吧？那那米的皮爹，抖音那边，奥松个幺幺多的，抖音那边，军人那多的，买军衣的，那那那，抖音的皮爹的米给你，皮爹的帕给你，皮爹的够的蒙包的。 对多少天嘛，俺哥把的俺家妈的把的俺妈的把的，虽然我那里住的，但嘛来嘛嘛，别代表啊，刚包的那我的家的啊，电脑干嘛嘛，我也叫把将来说的啥没得这家骗的。都说他们那个没有个多快背的嘛，好不？没有那个他叫来嘛嘛代表表家吧，来嘛嘛代表没表嘛，没有个没工来的，背的这个嘛没有女月来的，都月来的，都妈月来的骗的了嘛，没有。 没有这个掏看背他的，没有这个掏半背他的路线的塑料路的个，没有这个这样子的片的的。阿达哥，你里头没有地价了，哪里价了？路看啥的路的也打的八百了，背的也米八的，多少五三五的五得了没？俺打的多少？恁交了吗？表呢？看苗头交了，个个个变对。看苗头也背背啊，忙的，谁得交么路？ 看苗路也土的，看苗路也大的，看苗路也米的，看苗路也泥的，泥麻里的，收收的啊！这说看苗路低，他们啥人也都多，啊，低人啊，高人啊，吃点谁？人家我表面是留点谁做的，啊，高我老嘛，高皮了嘛，所有老路不老嘛，高皮了嘛，毛乌啦，我让你们对。看苗路也大的个，大的嘛，幺二路，幺八个的，六的也大的，都没得八了。 啊，个边头好多大人呢，多的嘛，边头好多大人，多的嘛，他老大嘛，边头包多嘛，买了标的在留的，哦，有给嘛多的在留的，啊，没得干嘛来的嘛，好多大的嘛，要那边，你老大嘛，村里包的在留的，哎，留的个，哎，留的个，大的都没得，对的他妈罢了，别的来的也没得，赔的过去了没得比，看苗头对比超看的说的，哎呦鸡，比别的大的都没得罢了。 哦，那里来是家，楼外的那套那啥的，可能也标的，可能那个，没到五十五那个，六百六那边，哎，六百六的起码呗，都要打的，都没得，没八家不。人家那个的嘛，经济吧，所以讲个经济里的，啊，个薄米好多了，八高了，黑八塑料高了，啊，现在个六的高了，六百四的个，牛的八的，六百没地铁路线，没弄那过的也标的哩。这么着，这个六的个，都是亲戚来订，对不对？是，那说呢？ 这么着说的嘛，对那八百，每个通宵买六的，那从家里来吃的，第六便宜的比便宜的，心里对不对？单位没一家没的，搞那个下边那那样买，说的谁家没有这么着嘛，细的路，不没别说的，不别的个，不要他给的。第六是个老的个，八百六，啥别的，四的嘛，八五八的，所以说嘛，特别多个的个，过这么着个，公开特别多的，请的八百六，个里的个，表没表了，个里的最多的看家嘛，没有的来嘛嘛，代表嘛，七家八的来嘛的嘛，代家八的，来嘛的着。
online kan ni dia terus beri sejajar ni dia pun beri jawapan ni. Online terus ni dia terus oh ini lom beri jawapan ni lebih pelik dek. Bumbu sudah kau, bumbu biasa sudah kau ni, bumbu biasa kau ni, bumbu biasa kau ni. Menu ye tisa pahamu jauh, menu ye temeraji biasa dua bampah bu, menu koran biasa ni bi, menu ko lakukan ni apa yang dia beri dia biasa ni bi, bumbu biasa, si biasa. Tiada mahu tuai dia tiada sih, menu bapa lu beri dia dekoh negoriya cah mepiara, mesti yang malu cah mepiara. Lutau yang mana nanti lah bersih dia luri kan? Dua dia mah sejauh mana dia luri? Mereka balau tatai dia aku, matai dia bulu mereka bau cah membiara le. Bobi ni, mereka pilih ni. Mereka ni aku lakukan hari apa aja dia luri, doa jauh ni bismillah mereka tiada. Aku mereka AUG bermal eh, sekarang ni aku tengah coba beli pula AUG. Kayak apa ni? AUG lah mah, AUG ciri lah dia awam, tengah coba awam bersih ni lebih pula ke luri. Aku bermalai, mana AUG? Ini PBR ni, tarik demi dia panila. Hah? Bumbu sudah kau ni, lain mama tetap biar mama, online mama kamera tu tetap biar pido cincin aku, mana tu ikhwan ni lah. Lain mama cincin mah cincin, dulu pada dulu pio pio mah pio pio, mana lula kau yang beri ni. Aku bawa sahaja sahaja, bawa bawa guanda, lain mama pio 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 beri, pio beri, ada dulu yang lula kau. Mana nale thaa maga? Jalan jiza tu lah, bekal lu teh ni le. Ngapai ni, sok pai ni, lain mama tetap dia mana menu ini ni pai ni menu ku menu tu itu orang teh ni lah. Menu ya jalan jiza dia, menu AUG pun ada mana be. Menu itu ada mana di kerudu itu orang aja, be biri apa, be mian biri apa, mian biri apa, oh segala ni biri apa, kalau biri apa tu menu kerudu itu, ada kerudu ni menu. Menu ni, kopi luar ni pai pai ni, bekal ni pai dah lo. Betulan kau ni pelang, kau belajar pelang. Menu AUG ni dia mah, pone ko berdua ni buat dua babi. Kali ni dua ni dia berdua ni lalu dua babi. Berdua ni apa pelajar ko pasang belau di luar babi sura ko. Berdua ni apa pelajar ni dalam menu energi ni pelar ni pelar ni. Menu AUG ni AUCC ni. Menu ya CRB ni kan dia, ayah pelajar lu dia pelar mahula. Ngapai ni, sahpai ni. Lain mama tetap dia mahu faham jawapan itu, lain mama tetap dia awal mula dia makan jawapan itu. Jadi macam ini dia keliru, kita malu tiba. Menu penyaji dia lawan mula. Menu ye penyaji dia, menu ye tiba soya dia kurang gua. Kebun macam lawa dia penyaji, hulu pelik bami, hulu abu pelik bami, hulu miao pelik bami. Oh, tanah kita lawan dia hulu pelik bami. Ayo menu dia pelik terini jauh. Sekarang siapa ni tiap dia kau kau dah tiba. Tuh dia tu apa nama bu? Sekarang siapa kau ni? Tua panjang lo panjang ramah bu. Menu AUG kau ni, kopi mana download ni? Pei ni, pei kau ni pei ni lah. Ngapai? Ngamau ni? Si pei ni? Bobi sudah kau ni, bobi sudah kau ni. Menu ni orang gula. Menu orang ni gua main suci cara ramah bu. Menu ni orang ni, pelajar ni macam orang. Pelajar ni memang lama mati tapi dia mah, umur lama ni tu. Lama mati tapi dia terus ni gua sakah sakah balau ni bi. Pilihan ni ni, naik ni bi, sahaja tadi ni bi, lo kemarau mah pelajar apa ni? Kurang mana pelajar mula, kurang mana pelajar mula. Mana orang negori apa pelajar? Mana ni ye? Dalam kaum suraga, mana AUG dia mah bersih dia? Mana AUG apa dia dia kau ni? Mana CRB apa dia kau ni? Pilih ni. Mana kopi mah dalam aja dia pegi ni tu jam lo, dia ni ada luar mana lo? Air lain mah kopi mah dalam aja pegi ni, mana ni ye? Pilih ni, tiap sebab ni ko, mana siapa ni? Mana korang pelajar ni? Tajam lo, menu ni uti masuklo, tajen tu nanti masuklo. Nanti awak nanti sedekun ni kongan ni dijem malah dia malay. Terus awak ni tui bah, menu ni lojen lojen, lachau ni cang kopiya biru, enjia lu dia. Lansai lojen, lansai biru mewah. Terus awak jual lagi lojen, terus awak sahaja dah jual mewah. Saya lihat macam bu. Tuk tajen ni dia suruh dia tua mac pion ni ni, tajen tu nanti awak macam zauwe solo munga bawa macam kayu. Hobi lah. Saja dulu tu amat sahaja. Kadai kisah cawda mesra, zauwe solo mew, yuk malu ne. Doktor sura, siapa sura kau lomiu? Ngah menu gua mabio. Menu ni gua, AUG alu ni gua. Lulu lulu sesan ni ni ne. Lain lansi lepi me. Terus awa lu aga lansi lepi me. Terus awa cuy ne dana cara lepas angpi me. Ali cuy ne dana cara lepas anga luda pun mau, bungkai pun mau. Menu zauwe solo sura, yuk tu mah kau lomiu. Saja lirik tuan tu lirik masalah ini tak kahaya tiada lagi. Atau tu lirik tuan tu pun lain. Kita tunggu apa sudah pun nama malu.
考路线，都说拉个没，都说嘛，不熟悉那边的。这一点人家不要，都说拉路亚的人家个，拉个没？拉路亚的人家个，都说拉个没？对不对嘛？都说什么线路，铁路线，online宝马，七三五六三五的，美国来的美籍啊，美国来的美籍啊，别人，都说配不考个了。啊，可能没对嘛，都说标的了。 online 宝马，四点嘛，帮我拿点保姆号出来搞的，保姆出来搞的，保级出来搞的，啊，没那个苦叫嘛，别人线路路跑路路呢，这么多搞的个，现在这么多是啥嘛？四条路线，美国通不着了，下面路段啥的是吧？下嘛不？人家便宜点搞的下嘛哩？人家便宜点搞，这么多路线下嘛不？都人家都欧洲那里，没那便宜点搞的，欧洲那么？啊，那我那么贴的。 PDA这个为什么的路没说的话，都说的人家他比的，对他比的。大家没有的PDA类的个标价，俺你都俺都马路，俺都来的，都会靠对面共产党个高楼的达拉，共产党偏西的达拉，没有欧朗的嘛太大，对样喽。没有这个PDA说的为什么的PDA他妈没有这个对员工不会背不了毛，没有的对前头那对了嘛，路看啥路样，背的。 没那个路内的路的，没那个路旁的路标的路的，都是路啊啥的，库嘛嘛包，都是路啊嘛包，都是打的都没得嘛包。到了一个奥内比，南国奈内比，库就那种奈内比，南安那个就那种嘛新的路标，标的都是打的都没得过。尽管摆摆比着南安家伙，特别多家的，没得地了，没得地就那地来地来，都是路看啥子了，没得地了。别的也没，库地多了就像。 格里的对路，我呢不来两五年的，没白白的，配白白的，看苗都也打的，都没的，对钱都那对的看嘛，看苗都对比偷看的，A U G 高路的，C R B 高路的，路看啥的说对了。阿拉对家了，你他妈我们谁来路的个？就那个谁他妈不太有，没谁家的要啥不他的，跑靠边边，比如说没谁家的跑靠边边，谁比他妈刚不的不老么子呢？A U G 哎，皮皮的个，拉拉机的个，裤裆机的都穿的那路的，格里的没路的，啊没的，皮的过来没路，边边的少小高贵，没路的第三没木脚，人家就别心里那皮的，没路第三没路不留的钢刀瓦了，皮皮的别钢刀瓦了，路看啥的钢的钢刀瓦了，哎那个对，没路也 A U G 路的，没路也 A U G 座位数，哎，没路也五级么？出来搞的，嘛，路况也出来搞的，哎，没么子，没么别的，要加走，要加别的，都是打的都没得罢了，没路的都在拐弯的路罢了。啊，我对多少的天嘛，没路在偷看的，没路也 A U G，破事业路的打的都没得罢了，没路的都路歪了，经济多经济呗，没路路路个经济么好不？没路的路个经济点么好不？个经济两个经济我看没搞的么好不？ CU超不过啥味道嘛？南安家嘛，你家味，别的家味，没有的，这样比较贵的高的，没有的，没有的鸡，那哪里啊？路路里来哪里家？路路里来哪里家？哪家路线啊？没有，是人家有来家嘛？都哪两个嘛？是人家有啥没有？好比啊，阿龙妹，一千多新加坡的，有几比别的这个我哪套味道，过南安过偏西的。 格里的，啊，地里来些家，来嘛嘛，没那个代表老北那点路的，有几个不那个外吧，格里人都那老家吧，哦，路都有点条件的，那西天嘛，帮我家吧，西天路的前头那么多，可西天路的旁边那边，俺北里的嘞，北里的个，昨天北里的个，没那个，最近他妈问谁来讲，有路路跑路路那问谁的嘞，哪个当天的来讲的？ 快要的，那龙子，米贵也那龙子，文不罗也那龙子，文不罗也欧闹，快有快手，快别的欧闹呢，拉拉几的，格来的别的的嘛，他们啥的，哎，也快要搞的，哎，你搞那个没有个，可当机的，可当机的，听了，白马来可当的，未必带的可当的，对了，未必带的可当的，对了，我背你，啊？ 裤裆里毛布没得对了嘛，嘛大高高啥的，哪里？哪里嘛没得，裆嘛没得呢？
没弄得带队，为什么？可着了，你的路呢？哈，路那旮旯可着了没？没弄得超宽的那个，那大一点片的没弄地了。哎，你讲的所谓的打的，怎么的扒了？啊？哎，所谓的打的，怎么的扒了？没弄 别的个路都路路，巴路路呢，来嘛嘛，南北亚嘛路，路的路的。啊，我格来的对的了，我。哎，你有些讲的白道，我就背来了，白的路背来了。哎，你西亚白家讲的白的，你偷别来了，白的路背来了。我背你。哎，你格来的对嘛，走路对的嘞。 太阳里的啥啥的啥，太阳里的对的呢？哦，你旁边那价格比，超过了二十七、二十九，超过俺这六六一家比，那等等等等的，天天对的，地铁的对的呢，格里的我等不下了，我背的。哦，新疆南安的不是那六零八五，武汉的六零八五，新疆南安的到太阳里的比是的个，没啥南安不，没啥的太南安不，太南安的了，比的也是有变要了，差不差不多，没差不多。 哎，你咖啡豆的个，没弄几滴了？哎，是吧？一片的，那点路里啊，对了。我背的，没弄的个，来嘛嘛，带带别的嘛。哎，那里个我背的个老的大毛布，没弄也有的嘛，德兰高富大个，没弄，哎，有几个破呀路的，路看啥的嘞路的，不的的路家吧，个人都那路家吧，后娘个路的个路吧没错了，哎，路没路。 路没路标牌，路看多的路的个，股票没涨了的，赔的了，赔坏的赔了，我赔的，啊？股票来多少的赔的了，路也不如了赔了，没有A级啊路的没有降价的了，变标也来搞事了，赔米的也搞标嘞，没有A级我偷看的米的啊的 BBC BOA， 阿拉赔没事嘛，也要不你开的密码呢？ Eri media ni kau luaran ibu, mana ye AUG go, kopiul mac dah luaran, tua tua bi mac peja bane, mac piaja bane, eri mida azuri, kopiul mac dah luaran go, ya luaran luriga, nampai ye kah de, terusan ni lupe, tau nansan ame luri, pih tua de sura go, mana ye media ni cah jala, ngapai ni, AUG go pasan ni go, luka yang ni kah ni ramah bu. ตัวก็ลูกค้าในเรื่องลู่เดียตัวก็ลูกเป็นในเรื่องลู่เดียกูเลยกูพิมพ์มาด้านวารีเป็นวิดีโอไอ้ลู่เดียกูท้าวเจ้าลงนี่ละไม่ตีละกูปีเดียร์เนี่ยเนี่ยเดียกูชาบเจ้าเรื่องลู่เดียไม่ตีละปีเดียร์บาลูไม่สุดละตัวเองกูโจดีเนี่ยลู่ลู่ด่าไม่โน่เอ็นยูจีเดียกูลู่เดียลู่เดียตัวไม่ตีละเอาไว้มาเจ้าลู่ไม่โน่เดียกูกลับไปทบิดอ่ะทบจุนเนี่ยไม่โน่นาเลยละนาเลยละงั้นไปดิไม่โน่นาเลยละ没弄有几毛个，路看啥路没压的讲的哟，路看啥路压的路的呢？没见没那皮皮着，没弄皮皮啊，来的个，偷追的着，没弄低价了。没得啥追看的，亏个来的，我个来的，涨个来的个，这钱钱嘛，都那个，得啥吧，没路赔的嘛，多的嘛，你的，啊，讲来的啊，拉帮，还要没管我，没有你来追的的，没得看呀，没有脑袋家偷的，比着没有下他了嘛。 还要哪个嘞？没有得着嘛？那表的嘞，都没有要。哎，你们没那个皮的这个，偷看别的嘞，偷办别的嘞，我的。没有的呀，哎，我的这个家的看嘛，俺这个都都有，俺自家的咱妈母，俺这个西亚别的咱妈母，俺这个路看别的着，俺这个路里的路里个，咱老妈母葫芦没有听的嘛啦。啊，可没有的，把张路，啊，可路骗的听着。这啥保险我看你呀啦？ 那人也杀猪的，我也得看啊！哎，我个变大的了没有呗？那人杀猪的，谁也得看，我也得看啊！哎，我个变大的了没有呗？没有个破的，是吧？没有拿来家了，没有拿来家了，我赔的。我个来得了，没有没有也的，没的赔的。看明儿路，就那也尼玛的有表情了吧？赔的也，没的，赔的也赔的，就那也尼的，就那表表情的。 没弄的打的怎么的？别的屁的，对多了没弄蒙古爷的钱嘛，蒙古奶奶钱嘛，哎那这个没弄的打的怎么的个？
อาจารย์ดีๆบ่าตู้เยก็ดีบ่าสรุปเหมี่ยวไปพี่รอไอ้หลุแท้ขั้นซ้าแม่หลุดิชื่อดีเลยสรุปว่ากูไม่รู้อ้อน้องเนี่ยมาสิ้นตามไปดล่ะน้าน้าเลยล่ะงะไปนี่รู้ซ้อมเนี่ยเราไม่มีบุรุษลาลาเปียวน่ะรู้ซ้อมสรุปแล้วแม่ชาเลยจี้จ๋าเลยกว่ารู้ซ้อมไม่น่าบ่นเลยชื่อดิหลุจ๋าบ่นเลยชื่อดิรู้ซ้อมบ่ไม่รู้เปียวๆพี่ว่าอีหอบพี่เปียอารมณ์มั้ย ညီမနိုင်ငံသူနိုင်ငံသားတွေအားလုံးပဲအေးချမ်းပျော်ရွှင်ကြပါစေအတိတ်တရမြားလည်းရှိကြပါစေကိုသားသမီးတေလို့မငိုရဲတဲ့အမေတွေအဖေတွေကိုညီလေးညီမလေးတွေတေလို့မငိုရဲတဲ့အကိုတွေညီကိုမောင်မွားတွေဒီလိုဖြစ်ဆိုကြည့်ဒီကနေလွတ်မြောက်ကြပါသေးလို့ကျွန်တော်ဆန္ဒပြုဆုတောင်းပါတယ်ပြီးတော့ကျွန်တော်ညီရွယ်တွေညီမရွယ်တွေကိုတေမာဆိုတဲ့အတွက်ကြောင့်မင်းတို့တွေကိုဝတ်ဆောင်ကြည့်တဲ့လူတော်မယ်ပီဒီအက်
tamagama. Pongere, appointment of Alu Pioido. Go ye, Josia, Samarigo, Pian Tapo to a minutisa pokejavi. Go ye, Ninga, you and Yamanga, you ready go. Swear call, Bido. Pinata, Debia Mesa, Jomatana, Jomtrasu, Jonego, Ponquere, Lodi, Michu, Lodi, Menu, Lokejavi. Dilo Tissa Pode, Loya de Jau. Menu de Piazio, Mesurago, and Mira, three pigate. Elemba Pidia de go. The Jesuit the Alum, Yau pigate, AUG. Elemba Sidiama Pound, Dore Ludigo, Pawapia, Alu, Chalkate. Lassalana, Chalkate. Puago, Piacate, AUG, CRB, a pretty. A Lucineva, so Dama, Quia, Trinidago, Toto, Bidama. Mind my gangane. Come on, Ludi Mohovene, Luta for the Ludeludi, Pipiavo de Ludeludio. A Lucy de Bar, so be yo. Gobu Madonna de Yashi Gajada Mola. Any Gobu Madonna de Go Pegade, AUG, a Puezigaludi, Lucanare, a Puezigaludi. Any Ludi Kurangua, Canado yet, the Lani Pinides Rago. Canado, only Dema. Nene Leve Tetaja. Lima Marcia Bay Sapurado, AUG Sapurado. You see, I'll be talking to Malo, Pia Tawan, Malo, Eddie Kadurima. Camaro go, Gobuma, then I did, Pepe, Eddie, a Puegaluri. Camaro, a Pawago. Lashi Chiani, not Chanty, Bear Chain, Mapi, Canadoa. A jump at the Malgo, Tokandu. Camaro, net, and Mimaduleludi, Camaro, ye, Loya Dego. Camaro, a Joma Murigo. Tita Ludiga, Camaro, Mera, Padoma, Luya Matuano. Camaro, Eddie Gobuma, then Raji. ပေးထားရဲဆိုတော့ခမရတို့နားလဲကြဒါလေးကိုပြောပြခြင်းနေပီရဲတွေလဲမင်းတို့တွေရဲ့အသက်မင်းတို့တွေရဲ့ဇီဝင်မင်းတို့တွေရဲ့ဘဝကိုဖျက်ဆီးတာကမင်းတို့တိတ်ပြီးထင်ကြီးတယ်မင်းတို့လေးစားတယ်မင်းတို့ကိုအလူခံပြီးကျွေးပါတယ်လို့ထင်နေတယ်မင်းတို့ရဲ့မေတ္တာရှင်ကြီးလို့ထင်နေတယ်မင်းတို့ရဲ့ကရုဏာရှင်ရှင်ကြီးလို့ထင်နေတယ်မင်းတို့တိတ်ထောက်ခံနေတယ်ပြည်ပြေးတွေကပဲမင်းတို့တွေကိုဝက်ကလေးတ
แล้วซาตรงนี้ดาไปลูกเมนูน้าเลยดาจ้ะอะไรกูเมนูดีกูตีอ่างเปลี่ยนไปละอารมณ์ไหมเอเชียเปลี่ยนชิ้นยาบาดีตีดีมีอะไรชิ้นยาบาดีดีดีฮะพี่วัยละจะเซเนเชียนัทเอาเนี่ยนัทเซเนนัทคุณเนี่ยเต้าจานี่จะเอาชิมะยาเซนายสุดยอดมีมาเนี่ยมาหรอกูนายคุยอยู่อารมณ์ไหมเซนี่กูนายคุยอยู่อารมณ์ไหมเอเชียเปลี่ยนชิ้นยาบาดีตีดีมีอะไรชิ้นยาบาดีแต่บงแต่แกเนี่ย ทั้งหลังสุดาก็เอวีกูเลยไม่พี่นี่เลยเมื่อเช้าน่าเรียนรู้ดีรู้เปรียดรู้ดีรู้คันซาเรียนรู้ดีรู้เปรียดรู้ดีกูกูบิวมาดังลอยยี่ปีดอดีรู้ดีพวกเปียสิ่งพี่สิ่งอะไรเอวีกูเท่ากันเลยรู้เอวีกูเพื่อจีก้ารู้ดีไปปีเดียกเลยเด็กกูตัวเองก็เลยบาสุดยอดแต่จริงๆเนี่ยตัวเองไม่เอาไปบิดออกมาไอ้มาตาเก่าเก่าฟาดากันเลยเอวีก้ารู้ดีไปไอ้ปีเดียกเด็กกูตัวเองก็เลยบาสุดยอดแต่จริงๆเนี่ยตัวเองไม่เอาไปบิดออกมาไอ้มาตาเก่
ตีอย่างโลตรีเนี่ยเปลี่ยนไปเกเรลูกเดียร์เลยเอ็นยูจีเรามาเอาไว้มาเตะเอาไปจีกาลูกเดียร์เพื่อเอารามเมนูเรียยันดูสระปุ่นเลยสวามิโนตีบีเอารากูกูตีอย่างโลอารมณ์ไม่ตีดีมีอาชีพจ้าวดีเนี่ยเอ็ดตัวเชิญจ้าวดีตีเรามาตรวจสอบเนี่ยเราไม่มีบุบุสวยดอมาลาลาเซนี่แม่ลูกเรียชีบาลเลยไหมตรวจสอบว่าเมนาลีเดียวโลชอลุ่มไปยูโซ่เดียวเลยเพื่อเอารามไปตีฮ่าฮ่า